အလုံးမေင်္ဂလာပါရှင်ဒီနေ့မနေ့မှတင်ဆက်ပေးမယ့်ဇာလံလေးကတော့စာယိတူရီရီသေးသေးတာကြတဲ့မရဏရှင်တရားရဲ့ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဤကဗဗ္မိပေါ်မှာကြောက်ခက်ကစပဲရင်းနှင်းစတတရာစုသိပ္ပံပညာခေတ်ကအရရှင်ချင်းမှုအတ္တပညာပိုင်းဆိုင်ရာနဲ့စမှုလမှုတွေတိုးတက်လာခဲ့ကြတယ်။တခက်တခက်ပြောင်းလဲလာရမှာလူသားတွေအတွက်သမိုင်းမှာကြံ့ရည်မဲ့ထူးခြားဆန်းကျယ်အမကွဲဝင်ကောင်းတဲ့ဖြစ်ရည်များစွာရှိခဲ့တယ်။ သူဖြစ်ရတဲ့တွင်တချို့မှာလူမတိသူမတိအောင်လွန်စွာလှွက်ထားတဲ့အတွက်လူသားများစွာတီးခွင့်မကြုံရတဲ့ဖြစ်ရဆန်ချယ်တွေရှိသလိုတခါတရံမှာထိုဖြစ်ရတူအကျောင်းအမျိုးမျိုးကြောင့်ကာယကဆိုင်တွေကဖုံးကွယ်ထားနိုင်ပေမဲ့တီးချိန်တန်တဲ့အခါမှာကလကောက်ဖွင့်လင်းပြသကြသလိုအကျောင်းတခုဖြစ်ပေါ်လာပြီးတီးခွင့်ကြော်ရတဲ့အဖြစ်မျိုးတွေလည်းရှိခဲ့ပို့ရအခုပေါ်ပြမဲ့ဖြစ်ရမှာဒုတိယအမျိုးအစားဖြစ်တဲ့ဖြစ်ရဆန်ချယ်တွေဖြစ်လေရဲ့ လုံရမ်းနှစ်ပေါင်း2000ကျော်ကလူသားမျိုးနွယ်တို့ဆိုရင်မြင်မာရဲ့အတွေ့အခေါ်ထအပ်မြတ်တဲ့ဉာဏ်ပညာတွေရဲ့စံစီစိတ်ကူးပုံဖော်ပဲတီးဆောက်ထားတဲ့အမကန်းဘွဲရမရဏရင်တရာပဲဖြစ်နေတယ်။အချိန်မှမြန်မာနိုင်ငံတော်ကနေချက်လအောင်မှကျုံတပေါအဖြစ်ကြာရောက်နေခြင်းတိတိကျကျပြောရရင်တော့တက္ကရိ1938ခုနှစ်ဇူလိုင်လမိုးဥတုအချိန်ကာလဖြစ်လို့နေရင်းလူလူမိုးတဲထဆာရွာတော်နေရယ် ဒီနေ့ညနေ9နာရီခန့်မှာမိုးကောင်းရင်တစ်ခုလုံးအုပ်မှိုင်းနေတရစီလေးရံတွေလင်းလက်ပြီးတော့မိုးသည်ထန်စွာရွာသွန်းခဲ့။ကောင်းကင်ရယ်ညိုမှိုင်းနေပြီးမိုးထစ်ချုံမင်မိုးမာကြီးကျနေရချာ။ရှန်ကူမျိုးရှိမကူလန်းတစ်ချောင်းမှာလှူတွားလှူလားကျဲနေရတယ်။သူ့ရဲ့ချိန်မှာမကူလန်းအောက်ဖက်ရှိဟိန်နူကျောင်းတောင်းရှိမှာစာရူးလေးတစ်ပားယောက်ရှိလာတယ်။စာရူးလေးကအသက်30ကျော်ရွယ်ပဲရှိပေမဲ့သူ့ရဲ့ဦးခေါင်းမှာရှုပ်ပွလေးကောင်းတဲ့စပင်လေးကြီးနဲ့ ရှိလဲလာမိုးစင်မွေတို့ကြောင့်အသက်ကြီးရဲ့အတွင်ပေါ့မြေထိုးစင်ကြောင်ရှုပ်ရောက်နေတဲ့စာတူလေးကဟိန္ဒူကြောင်ဆောင်ကိုကျွန်တော်ကဒီเจ้าဟာစွန်မီပရမာနဲ့တွေ့ကျင်လိုပါအရှင်းရနမည်ကိုပြပြပါကျွန်တော်ရဲ့နာမည်ကစွန်မီရာမာပါဒါဆိုရင်ခဏဆောင်ပါကျွန်တော်ရဲ့ဆရာတကယ်စိန်ခွင့်ပန်လိုက်အောင်မယ်အဲ့လိုပြောပြီးကြောင်ဆောင်ရ်းကျောင်းမုန်းတဲ့ကိုဝင်သွားခဲ့တယ်မကြမင်းကြောင်ဆောင်ကြီးပြန်ရောက်လာပြီစာတူလေးကိုဝင်ခွန့်ပြူလိုက်တယ် စတော်လေးစวามိရမာကျောင်းແນဝင်သွားပြီးອຂັນທະຄຸရဲ့ອແລະມາຖ່າຍເນຍສวามိປຣາມາອະຍຸດທິໄປလိုက်တယ်။ໂທຂາສวามိປຣາມາອເປັນເບອຍັກກາລາແຫຼະອິນເດຍໄປມຍောက်ໄປອຍັກກາລາວ່າໄດ້ອເພເຈົ້າກိດຊາຈောက်ລາລະແຫຼະຈນົນທີ່ອີຍັດດິດາມາ6ລ້ານຂັດຕຍາຈင်းຫມູ່ຖາລາຍောက်ຈິນຜິດວ່າໄດ້ຈນົນຍະອແຍໂບລູຕິແຫຼະຈນົນຍະສຽງຕະກັນດີສวามິນະນາຜິດວ່າໄດ້ အရှင်ဟိမွေနတောင်းတဲ့မှာတရားထိုင်ဖို့ထမ်းမဖြစ်ပြီးဆရာတို့တပည့်ဖြစ်တယ်လို့မိန့်ကြပါရဲ့ကျွန်တို့ဒီခန္ဓာရီလက်လက်တရားကျင့်နေသူဖြစ်လို့ ਈ ရက်ကိုရောက်ရင်အရှင်းစို့တော့မမိကြတာကြောင့်ရောက်လာခဲ့တာဖြစ်ပါရဲ့စောမီနနာတော့ကျွန်တို့ရဲ့မိတ်ဆွေရင်းပဲအသင်တို့ရဲ့တပည့်ဖြစ်တဲ့အတွက်အသင်တို့ကျွန်တို့ရဲ့အကြောင်းမှာတရားကျင့်ဖို့လက်ခံပါမယ်ဂျေဇုတမရဲ့စောမီကောင်းမင်းအတင်ရမယ်အခန့်ကိုကျောင်းဆောင်ရလိုက်ပြပေးမယ်တင့်လျော်စွာနေပါတော့ ဒီလ yea. <lly> ိ <cloud> <poon ega> ုနဲ့မိုးတရရဲ့ညနေခင်းမှာအိနီယာရောစောမီရဝမှာရောက်လာခဲ့တယ်။သူဟာခန္ဓာီလဲလဲတရားကျင့်သူဖြစ်လို့ရှင်ကုံမျိုးအနက်တရာသာပြီးတရားအားထုတ်လေးရှိတယ်။ညနေစောင်းချိန်မှာကြောင်းကိုပြန်လာလေးရှိတယ်။တခုတော့ညမှာစောမီရဝမှာနဲ့စာမီပရာမအလိုတွေ့ပြီးတရားအကြောင်းတွေရောစောမီပရာမသင်ကြားပေးခဲ့တယ်။စာမီပရာမမိယမေခွန်းတွေရောစောမီရဝမှာမဖြစ်နိုင်တာကြောင့် အသင်ဆ eh. ော်မိရ <an> ာမှာအသင်ဒီတရားနုတည်ရယ်အကျင့်တခုပေါင်းမြောက်ဖ wow <field> <Fahrenheit> ို့အချိန်တော်တော်ကြာကြာခြင်းကြံရအောင်မယ်မှန်မှဆရာတကယ်ကျွန်ုပ်ဒီတရားနုပါတည်ရယ်ထိုအတွက်အကျင့်တခုပေါင်းမြောက်ဖို့ခြင်းကြံပါမယ်ဆော်မိရာမှာနေစေရန်ကုန်မြို့ရဲမှာလှည့်လေအလူခံနေထိုနေ့ဟာဘူတထောင်ဖះနာဟောအကြောင်းမှာသူရဲ့အခြေမျိုးအကဲခံနေရယ်ကလာ၃ရောက်ကိုတွေ့လိုက်ရတယ်ထိုကလာ၃ရောက်ဟာ စော်မီရာမကမရောက်မလည်နဲ့လိုက်လာတယ်။စော်မီရာမထို့တော့ရောက်ကိုမြင်တာနဲ့သူတို့9လောက်ကိုလိုက်လာတဲ့သူတွေများလား။တို့တို့ကြည့်ရတာမြန်မာပြက်ကလာရည်နဲ့မတူဘူး။အိန္ဒိယ9ယောက်ကိုလိုက်လာတဲ့သူတွေပဲဖြစ်ပုံရတယ်။တို့တို့မတွားသေးပဲစောင့်ကြည့်နေပုံရတယ်။တီးတော့ငါဝင်ပေါက်ကနေထွက်သွားရင်တို့နဲ့မလွဲမတွေ့တွေ့တော့မှာပဲ။တီးတော့ငါပါလို့ရမလား။စော်မီရာမကလည်းသူရဲ့အရေးကိ ếu ကိုစောင့်ကြည့်နေခဲ့တယ်။ထို့သူ3ယောက်ကလည်း ကိုရီယာမှာမတော်ဘဲဆောင့်ကြည့်ခဲ့ရ။တပြေးပြေးအချင်းချလာပြန်တယ်။စော်မီရာမှာဖယောင်းဝင်းရဲ့အဝင်ပေါက်ကအနောက်ဖက်ကိုဇေယျကျူဇေယျချာသွားပြီးအနောက်ဖက်အပေါက်အောင်ရောက်ရှိလာခဲ့တယ်။အင်းငါတော့ဒီနောက်ဖက်အပေါက်ကနေသွားမှာပဲ။အဲ့လိုစစ်ကိုပဲအနောက်ပေါက်ကမကူလန်းစီကိုပြန်လာတယ်။မကူလန်းစီဟိန္ဒူကျောင်းကိုရောက်ချိန်မှာအတော်မူးချုံနေပြီ။နောက်တနေ့အလူကန်ထွက်ရမှာပူတထောင်စီဘက်ကမှသွားတော့ပဲ။ဟိန္ဒူကျောင်းနဲ့နေရစူရတ္တိစီအခု တိမ်စည်းစေးနှာရှိဟိန်တို့ကြောင့်အနိတော်ဝိုင်းမှာအလူကန်ထွက်ခဲ့လူအုပ်တွေချမှာမနေ့တွေ့လိုက်ရကလာတော့ကိုလှမ်းတွေ့လိုက်ရတော့သူ့ရဲ့ရင်ထဲမှာတဒိန်းဒိန်းခောင်းလာတယ်။သူ့ရှိဆက်မသွားပဲနောက်ပြန်ရှောင်ရင်ငါတို့တော့လည်းမတွေ့ပြအောင်နေပါမယ်။အဲ့လိုတွေ့ပြီးကလာတော့ကိုနောက်ပြန်လှည့်ကြည့်စင်ပါထိုသူတို့တော့ထဲကတယောက်ဟာသူ့ကိုမြင်သွားပြီ။သူ့ရဲ့ဖော်ယောက်ကိုတီတိုးပြောပြီးသူ့နောက်ကလိုက်ခဲ့။သူကလူအုပ်ကြီးအကာအကွယ်ယူပြီး အကူလန့ <music> ်ရှိဟန်သူကြောင့်အမြင်ဆုံးပြန်လာတယ်။အဲငါရောသူ့ကိုမျက်ခြေပြတ်နေတာပဲ။ငါညက်ဒီညကတော့သိမှမဟုတ်တော့ဘူး။အဲ့လိုတွေးပြီးចောင်းတဲ့ဝင်လာရ။សวามីប្រាមာ ਨੇ ထိတ်តိုက်ទូកေ။ပြပြတဲ့လဲဝင်လာတယ်။សวามីរាមာကိုជីបិ။សวามីលីបាលូឥន្ទ្រីメレឈីលែនេចောင်းတဲ့ဝင်လာရលេ។ខុនលុតបាស ਿਆ តកេងចន្ទុបိုက်မកောက်มาចាရှင်អីងကိုទោះលុលុ។မစင်မချင်းလာခဲ့ပြီပါလား။ ထာဆုံးခွင့်လို့ဒီရေအိမ်ကိုအမြန်ပြန်သွာ स स းတော့အတင်ကိစ္စပြန်ငါစီလာတော့ဟုတ်ကဲ့ပါဆရာသခင်စွန်မီပရာမာသူ့ရဲ့အသွင်အတဲ့ကိုကြည့်ပြီးခေါင်းတဆဆဲ့ညင်ကြန့်ရင်းခဲတယ်သူဘက်ကိစ္စဖြေရှင်းပြီးတော့စွန်မီပရာမာစီလာခဲ့တယ်စွန်မီပရာမာအတင်စွန်မီလေကျွန်တော်အဲ့တော့အကဲခတ်မိတာကြပါတရားစကားကိုလည်းနာလေဘူးလို့သေးရင်ဒါပြအတင်ရဲ့တဲ့တယ်မှာစိုးရိမ်ကြောက်ရွံ့စိတ်တွေခဏမနေအင်တွေလေးကင်ပြီး ဒီလိုအเจ้าနေကြအသိအုံကျွန်တော်တို့ကြာမှာဆက်လက်ပြီးရောလက်ခံမှားနိုင်တော့ပြီဒီအတွက်မနှက်ဖြတ်မနှက်မူတော့အလင်းရောင်းဒီကြောင်းအသိအထွက်သွားပါတော့နာကြဲမမဆရာသခင်ဘလိုမှညှင်းဆက်လိုမြရာဆိတ်ပြတ်စွာလက်ခံလာရတယ်စွန်မီလေးရဲ့အတွင်းစိတ်မှာစိတ်ပြတ်ခြင်းကြာသူ့ရဲ့မျက်နှာမှာညှိုးနွမ်းသွားတယ်မကြာမီသူအခန်းထဲဝင်ပြီးရောလဲလျောင်းနေခဲ့တယ်အော်ဒီနေ့ညငါ့အတော့ဒီကြောင်းမှာနေရအောင်ဆုံကြပဲမနှက်ဖြံ ပြောခေးဆဲရပါဒီလိုね तू आ ရှင်းဆဲရမဲ့ခေအတွက်တွေးတော့နေတယ်တဖြည်းဖြည်းနဲ့အလင်းချုပ်ပြအမှောင်ရောက်ခဲ့ပြီ तू မနဲ့ပြင်မှာရှင်းဆဲရမဲ့ခေအတွက်တွေးတော့ယင်တလူလူတလင်းလင်းနဲ့အိမ်မပြော်ပဲရှိနေရယ်ကင်းတန်း၃၀နာရထူစာတန်ကြောက်ခုတ်တန်ကြားလာရတယ်ထူစင်မိုးကောင်းခင်ဟာတဝဝမိုးတက်တက်ရွာချလိုက်တယ်ပြပြတည်းလဲဝင်လာရဲ့စော်မီရာမအောင်ကြည်ပြီစော်မီလင်ဘာလို့အင်ဒရီမဲ့ချီလိုင်းလဲကြောင်းနဲ့ဝင်လာရာလဲ ကိုလိုပစရတဲ့ခင်မိုးတတဲ့မဲရွာချိန်မှာအနှယောက်ဝတ်ထားတဲ့လူတော့ရဟိန္ဒူเจ้าနာတပြေးပြေးချင်းကပ်လာတယ်။သူ့နောက်နောက်ဖေးလန့်ကြဆူအပြေးသွားပင်အုတ်တန်းကိုခေါ်ကြပြီးဝဲလိုက်တယ်။အရင်မဲတော့ကကနောက်ဖေးတကားချက်ကိုအတာရလက်ရွှဖြွင့်ပြီးရနာအနောက်ဖက်ရှိလူတော့လည်းအောင်ရောက်ရှိလာတယ်။သူကအိတ်တဲ့ဆောင်ဘက်ကိုဆင်းသွားပြီးစေထိုင်းတကားကိုဖြွင့်လိုက်တယ်။ချို့ခါမိအရဲ့အလင်းအောင်အောက်မှာဆော်မီရာမကိုတွေ့လိုက်ရတယ်။ဆော်မီရာမကရုတ်တဲ့အနှယောက်ဝဲဆောင်နဲ့ လူသုံးယောက်တွေ့တဲ့အခါမှာကြောင်ကြည့်နေတယ်။မင်းဟာစวามीအစ်စ်မဟုတ်ဘူးငါတို့စီကမရဏရန်တရရဲ့မှော်ဝင်မှန်ခုံးခိုးသွားတဲ့သူပဲ။မဟုတ်ပါဘူးငါစวามीရပါမှာ။မင်းခိုးသွားတယ်ငါတို့ပြစ်စီပမာနေ။သူ့အရှင်မထားတဲ့ပြီးမှပြစ်စီဥ်ရှာ။သူ့တို့ထက်ကခေါင်းဆောင်ကအဲ့လိုပြောနေစင်ပါ။သူရဲ့နေသားတယောက်ကညောင်နဲ့စวามီလေးရဲ့ဖေဖေ့ရင်အောင်နဲ့ကိုထိုးဆိုင်တယ်။စวามီလေးမှာချက်ကောင်းထိပ်သွားတာကြောင့်လဲကျသွားခဲ့တယ်။ သူတို့ကစော်မီလေးရဲ့လွယ်အိတ်ထည့်ကိုရှာစင်လွယ်အိတ်ကအောက်ကိုပြုတ်ကျသွားပဲထောက်ဆွဲအသင်ပေါ်လာရကျောင်းဆောင်ရထိုအခန်းကိုလှမ်းကြည့်လိုက်ရအော်ဟိတန်တွေကြောင့်တကိုးတွေထွက်ပြေးရောထိုကျောင်းလဲမှနေသူတွေကဝိုင်းလိုက်လေ啊တကိုးသုံးယောက်မှာအနောက်ဖက်အုတ်တံတိုင်းအောင်ခုံကျော်ထွက်ပြေးခဲ့တယ်တကိုးသုံးယောက်ကလည်းအပြေးပလေးတွေကလည်းထိုနေရာအရောက်ထိုသုံးယောက်မှာပလေးတွေရဲ့လက်ထည့်ကိုသဆင်းကြရတယ်ထိုနောက်ပလေးအဖွဲ့ကထိုကျောင်းမှာစစ်စစ်ကြီးရဲ့အခါမှာဟာစော်မီရောမှာ သားเดียနဲ့တေးဆောင်နေလားထုံညအဖို့စောင်းမြွာမှာတေးဆောင်နေတဲ့အတွက်ပလေးတွေလည်းအလောထုတ်သွားတော်တယ်လူတက်မှုနဲ့ပတ်သက်ပြီးတော့ထူတကူ၃00ကိုစစ်စစ်မဲ့ပြုစဉ်ထူ၃00မှာကြောင်းနဲ့တောင်မြင်းစာပြပြပြီးတော့သူတို့ရဲ့အိတ်ထိုင်မှာလှုပ်ဝဲစွာတည်ယူလိုက်တဲ့စေးလုံးတွေရောပစက်တွေကိုထိတ်လိုက်တယ်မကြမိသူတို့၃00ဆလောင်းတုံးကနေလဲကျတေးဆောင်သွားတယ်ဒါဟာသူတို့ကိုယ်သူတို့နှုတ်ပိတ်လက်ဆတ်တင်းလိုက်တာပဲသူတို့ကိုယ်သူတို့လက်ဆတ်တင်းတာအရေးမကြီးဘူး သူလူတက်မှုတွေအရေးကြီးတဲ့အဲလွန်စာရပျောက်ကုန်ပြီ။ဟုတ်ပါကွာ။ဒီအမှုပလိမင်းဆိုဘလို့တင်ပြမရတော့မသိဘူး။အေးကွာ။ထူးလူစင်းလူတက်မှုပဲ။အသက်ခံရတဲ့သူလည်းသိတတ်တဲ့သူရလည်းသိတော့တရားခံရှောက်ဖို့တောင်မလွယ်ဘူး။ဒါမဲ့သူတို့ဖွေးတော့မှကြိုးကန်နေတတောရှိနေမယ်။နောက်တစ်နေ့သတင်းစာတွေမှာထူးစင်းတဲ့လူတက်မှုဆက်ကောင်းစင်တဲ့တရားခံမရှိတဲ့လူတက်မှုအကြပါလာတယ်။ထို့နောက်စာမိလေးရဲ့အလောင်းစစ်စစ်ကြီးရဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်မှာ ဝဲထထိုင်ရစ်ပတ်ထားတယ်မှန်ဝိုင်းလေးတခုတွေ့ရှိရတယ်မှန်ဝိုင်းလေးကအထူးကြလာတယ်အချင်း6လက်မရှိပြီအနားမှာရွှေနဲ့အနားကုတ်ထားတာမှန်ရဲ့မျက်နှာပြင်မှာရွှေရွှေမှန်တွေလို့ညင်သာခြင်းမရှိမျက်နှာပြင်တစ်ခုစက်တော်မှာခုံးနေအောင်ကြမှန်မလူုံးခံပွဲဖြစ်နေရွှေနှာကုတ်မှာအမျိုးအမည်မသိရဘာသာစကားတွေနဲ့ရေးထိုးထားတယ်ထိုအမှုအတရားခံတွေတည်ဆုံထားတဲ့အတွက်ထိုအမှုကိုခေတ္တဆိုင်းငံ့ထားလိုက်ရတယ် သူနောက်တည်ဆုံးသူရကိုရာရရှိရဲ့တသက်ကံပြစီကိုတရားရုံပို့ခဲ့တယ်တရားရုံမှာဆစီပြင်းအောင်အစိုးရပြစီမှာရှင်းအောင်တခုဖြစ်မဲ့လို့ကြောက်ချက်ထားပြီရှင်းအောင်သူတည်တဲ့တနာပို့ပေးခဲ့တယ်ထိုဌာနရဲ့ဌာနမှမှာပရိုဖက်ဆာဒေါက်တာဦးကောင်းညွန့်ဖြစ်နေရဲ့ဦးကောင်းညွန့်ထိုပြစီလေးကိုတေချာကြည့်ပြင်းအောင်မမ်ဘလူခုံးလေးကိုနေအောင်မှာထောင်းကြည်လိုက်တယ်ဟာမှန်နေရအယောက်ခုနှစ်မျိုးထွက်လာပါလားမမ်ဘလူခုံးလေးရာနေအောင်နဲ့ထိတွေ့ရဲ့အခါမှာ အနီရောင်လိမ္မော်ရောင်ခရမ်းရောင်မဲနေရအစိမ်းရောင်အဝါရောင်အပြာရောင်စားရတဲ့ရောင်စုံဝင်9ပြားအရင်တွေတစ်ဖြတ်ဖြတ်ပေါ်လာပြီးနောက်ဆုံးမှာရောင်စုံ9ခုမှပေါင်းဆက်ပြီးတော့အဖြူရောင်အလင်းတန်းတွေပြောင်းလဲသွားတယ်။ဒါဟာရောင်စုံ9ထွေပေါင်းဆက်ပြီးတော့အလင်းနဲ့ဖြစ်သွားရင်သိပ္ပံဆိုင်ရာညี้ยမှာပဲဒီညี้ยမှာ ਨੇ မှန်ခုံးလို့ဘယ်လိုဆက်ဆက်နေရပါလဲ။အဲ့လိုတွေးနေစမှာမှဘယ်လိုခေါ်လဲနင်းနဲ့အလင်းတန်းတခုစူးရှစွာပေါ်ထွက်လာတယ်။ဟာ အလင် like းနဲ <an> ့ဆ <evidence die> <rare> to <ida> well, ွသွားပြီ။အလွန်လင်းတဲ့လင်းအောင်လေးဖြစ်သွားပြီ။အလင်းတန်းရဲ့အရှိမဥကောက်ညွတ်အခန့်နဲ့ရအောင်ရောက်ရှိသွားတယ်။ပရိုဖက်ဆာဥကောက်ညွတ်ကရှေးလေးရဲ့အလင်းတန်းလေးကိုကြည့်ပြီးတွေးနေမိတယ်။အတန်းဆောင်တွေးပြီးတဲ့နောက်ထိုမမလူခုံးလေးကိုနှည်ောင်ကြီးကပြန်ယူလိုက်တဲ့အခါမှာဟာအလင်းတန်းလေးပျောက်သွားပြီ။အလင်းတန်းလေးမှချက်ချင်းပျောက်ကွယ်သွားပဲမဲ့မှန်ခုံးလေးရဲ့မျက်နှာပြင်မှာအလျောက်ခွန်းမျိုးပေါ်ထွက်နေတယ်။ထိုရောက်စင်ခွန်းမျိုးမှာတပြေးပြေးအလျောက်ဖျော့ပြီးတော့ပျောက်ကွယ်သွားတယ်။ သူထုတ်ပြစီနေပတ်သက်ပြီးတော့မဖြေရှင်းနိုင်တဲ့ပြေလိ요မတွေးနိုင်အောင်ဖြစ်တော့တယ်။ဒီလိုနဲ့ညနေ6:00ခါနေကိုရောက်လာတယ်။ဒီပြစီတွေကတော်တော်ထူးကြတယ်။ဒီတိုင်းထားလို့မဖြစ်ဘူး။ဒီဘီရဲမှာတော့ခတ်ပြီးတော့တင်းထားမှာပဲ။သူအလောက်ခမ်းမှာအေးကြည့်ရဆားရဆားရနေထဲပေါ့။ပေးထားတဲ့တံပီရိုအစဉ်တွေကတတိယအစဉ်မှာထားပြီးတော့တော့ခတ်လိုက်တယ်။မနက်6:00အချိန်မှာတံခါးခေါက်တဲ့အခါဥကောက်ညွဲအိမ်စာကတံခါးဖွင့်ပေးလေ။ CIA ဥကောက်ညွဲနဲ့တွေ့ချင်တော့ပါ။ ကျွန်တော်ဆရာကြီးရဲ့ရုံကညစာမှာအရေးကြီးတဲ့ကိစ္စရှိလို့ပါ။ကောင်းပြီဆရာကြီးကိုနှိုးပေးပါမယ်။အိမ်ဆောင်ဦးဘဆောကဆရာကြီးကိုနှိုးပေးလိုက်တယ်။ကဲဦးဖိုးမဘာကိစ္စလဲ။ညတကောက်ကြအချိန်အားရုံးထဲတက်ခိုးဝင်တော့ပါဆရာကြီး။ကျွန်တော်လည်းဒီရုံးမှာအလုပ်လုပ်နေတာအနည်းငယ်စေကြပြီ။တက်ခိုးဝင်နေဆိုတာတရားမှမဖြစ်ဘူး။ဒါနဲ့ဘာတွေပါวะလဲ။ဘာမှတော့မပါပါဘူးဆရာကြီး။တကိုးကဆရာရဲ့ရုံကအဖောက်ထင်မှုစူးစမ်းနေရော။ ကျွန်တော်န <laughs> ိုးလာပြီအလုံးဝိုင်းဖမ်းလိုက်လို့မိထားပါဗါးစုံငါလိုက်ကြည့်မယ်ပလေးကူလည်းတခါရဲဝင်ခေါ်ခဲ့မယ်ဆီအိုင်းဥကောင်းညွဟာကတဲမှာအကြောင်းကြားပြီးပလေးတူခေါ်ပြီးတော့လိုက်လာတယ်မကြမီရုံးကိုဝင်ပြီးကျိုးနဲ့တို့တာတကူတွေ့လိုက်ရတယ်ဘမမဟုတ်ပင်နဲ့အိန္ဒိယလူမျိုးဖြစ်နေတယ်ဘာလို့ဒီရုံးပေါက်ထွက်ရလဲတကူကဘာမှမပြောထူးတော့ထူးစက်နေတကူကလည်းဘာမှမေးလို့မရအောင် ညနေရုံးဆင်းကနီးမှာတော့ကတဲ့ကပလိတ်တယောက်ယောက်လာပြီ။ဆရာကြီးကတဲ့ကိုခနာလိုက်ခဲ့ဖို့ခေါ်ခိုင်းလိုက်လို့ပါ။ကတဲ့ရောက်ရင်တည့်ရမှာပါဆရာကြီး။ဆရာကြီးဥကောက်ညွန်လည်းကတဲ့ကိုမောင်းလာခဲ့တယ်။ကတဲ့ရောက်တဲ့အခါမှာပလိတ်အရာရှိ IP ဥမြင့်တော်ကဆရာကြီးကိုခေါ်လိုက်ရတာအားနာပါတယ်။ဒါပေမဲ့ဖောက်ထွင်းမှုနဲ့အမှုဖွင့်လာတဲ့တရားခံလို့မှခေါ်လိုက်ရတာပါ။ကောင်းပါပြီ။ခေါ်ရတဲ့အကြောင်းရင်းကိုပြောပါ။ဒီနေ့မနက်ကဆရာကြီးကိုရောဖောက်ထွင်းတဲ့တရားခံကိုစစ်ဆေးခဲ့ပါဗျာ။ ဒါမဲ့အဲ့တကူကစကားတခုံးမှမမိလို့မြောင်နေရင်းကိုရောက်လို့သူ့ထပ်ပြီးဆင်းမိမဲ့အလုံးပါ။ तू ကအချုတ်ခန်းထဲမှာမင်းအစိမ့်တော့ပြီးတည်နေပြီ။ဟုတ်ပါတယ်ဆရာရယ်။ဒီအမှုကတော်တော်ထူးဆန်းတယ်။အမှုနဲ့ပတ်သက်တဲ့တရားခံတွေကသူ့ကိုယ်သူတတ်တည်သွားတာပဲ။တကူအလောင်းကိုတော့ជីလိုက်အောင်မယ်။ဦးကောင်းညွန့်ကတကူစီကမှန်ကုံးနဲ့ပတ်သက်တဲ့အကြောင်းအရုပ်သိရမယ်လို့ညွှန်မန်းထားပေးမယ်။အခုအခါမှာမှန်းချက်နဲ့နန်းတော်မကိုက်ခင် तू ကတကူရဲ့အလောင်းကိုជីလိုက်တဲ့အခါမှာ မဲနဲ <Notre> <S <S ့တဲ့အသားအဟိမာအစိတ်ကြောင့်မဲပြနေတယ်။ဗစက်တဲ့ကတွေးလေစီးကြနေတယ်။ထို့နောက်ဆရာကြီးဥကောင်းညုံနဲ့ပလိတ်အရာရှိကိုတွေ့ဆုံခဲ့တယ်။ဆရာကြီးတကုတ်ရင်ခွဲပြီးစစ်စစ်ကြည့်လိုက်တော့တကုတ်ရဲ့ဝမ်းပိုင်းထဲမှာတွေ့ရတဲ့အစိတ်နဲ့ဆော်မီလေးကိုတတ်တဲ့ဒူ၃ရောက်တဲ့အစိတ်မျိုးစားအတူတူစွာတွေ့ရပါဗါရ။ကျုပ်တို့တစ်ခုစဉ်းစားမိရင်ဆော်မီလေးဆော်မီလေးအသက်ခံရတဲ့ကိစ္စကကျုပ်တို့စုရောက်လာတဲ့မှန်ကုံးလေးနဲ့ပတ်သက်နေလား။ စင်စမ်းမှာခွင်းဆက်တွေရောက်ဖြစ်လာတယ်။စစောတာဆော်မီလေးကိုတတ်တဲ့အဖော်ကလူအလုံးသိဆုံးကုန်ပြီဆိုတော့ဒီအမှုပြီးပြတ်သွားပြီအောင်မေရ။ဆရာကြီးရဲ့စကားကိုပလက်အရာရှိ IP ဦးမြင့်ထွန်းကဟုတ်ပါရဲ့ IP ဦးမြင့်ထွန်း။ကျိုးအထင်တော့ဆော်မီလေးစီမားရှီအမှန်ကောလေးကိုလှူချင်လို့ဟောလူသုံးယောက်ကလူရာပဲဖြစ်မယ်။ဒီအစီအစဉ်မှအောင်မြင်မယ်။ပလက်တွေနဲ့တန်းတိုးပြီးအဖမ်းခံရတော့ဒီသတင်းပေါက်ကြားမှဆိုတော့သူတို့ရဲ့ခိုင်းချုပ်ကများကျူတင်ကြံစီပြီးတော့အစိတ်လုံးတွေပေးလိုက်သလား။ဒီကိစ္စနဲ့ပတ်သက်ပြီးကစင်စမ်းစရာအများကြီးပေါ်လာတယ်။ ตาอินเดียอภัยอสีคค์ตะคู่เนี่ยเราปะตันนี่บิหุบได้ไอพีอุเมิดเนาะอกุตะรอปะชูข้าวส่องค้านหลุโลซีดันค้านหลุโลณกะนกค้านหลุโลไม้สาวาราค้านฤชาตะเติ้จ้าเนียอกุปยัตนาอินเดียตากะลางาอุเตยอหมอูขึ้นผิดเนียหุบได้ซิยายดิเคสาหลุบไปโหส่งซ้ํามาผิดแมบาบิลุเลยสอตีมันโกอ่ะซิยายรู้สีมาชื่อแมตีบองยายได้ถ้าจังที่กะลาตะคู่อ่ะตีมันโกโคโพลามาผิดแม Alright IP ဦးမ right, ြင့်တ uh. ော်ခင <na> ်ဗျာပြော်အမှန်ပဲပြုတ်ဒါဆိုရင်တစ်ခုပဲရှိရဆရာကြီးမှန်ကုန်းအတွက်နောက်ထပ်လူဘယ်နှယောက်အတက်တွေကိုပြီးဆက်ရမှာမသိဘူးပရိုဖက်ဆာဦးကောင်းညွတ်မှာအနာကတ်တွေကြားအောင်လာမယ်အန်တီရအတွက်စိုးရိမ်ပူပန်မိရယ်မကူလန်းလူတတ်မှုနဲ့ပတ်သက်ပြီးတော့ CID အဖွဲ့သားတစုမှာတာမန်လူတတ်မှုလို့ယူဆနေဗိမ့်မယ်တယောက်ပြီးတယောက်စက်တိုင်းသိဆုံးခဲ့ရလူ9ယောက်ဖြစ်လာတာကြောင့်ခယူထားရမယ်အမှုအဖြစ်စာရင်းသွင်းခဲ့ကြရတယ် အချိန်ကာလအဖြစ်အင်္ဂလိပ်နဲ့ချစ်အစိုးရအိန္ဒိယပြည်တော်မြင်မပြပြပါအုပ်ဆိုးနေတဲ့အတွက်အိန္ဒိယပြည်ကလူတွေကမြင်မပြအဲ့တကူလာရောက်နိုင်တဲ့အချိန်ဖြစ်နေတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ IMP ဦးမြင့်ထွန်းနဲ့ IMP ဦးသောဆိုင်တို့နေရာမှာအလေးအနထားပြီးဆွေးနွေးနေခဲ့။အဲ့ဒီအချိန်မှာအပလိဒိယဝင်လာပြီးတော့ရှင်းရောက်သံတမန်ရုံကမှာဓာတ်ထမှုဖြစ်လို့လေဆရာဟေး IMP နေရာနဲ့စာပလင်တယောက်ကိုခေါ်ပြီးရှင်းရောက်သံတမန်ရုံလိုက်သွားပေးကြရတယ်။ သူတို့အလုံးစေးုံယူလိုက်သွားတယ်စေးုံရရှိအထူးချက်မဲ့စိတ်ကုစားမှာဆီအေးဥကောက်ညွန့်နဲ့ဆီအောင်းယူတွေးလိုက်ကြတယ်ထောက်တာဆီအေးအချိန်နေလူတက်တမရှင်အုပ်တက်တဲတော်ထိုးတာဒါမဲ့ဆီအေးရအရှောင်းကောက်လို့အပေါ်ရန်ရှက်ထိပါတယ်အပတ်ဘေးကတော့မစွင်ရပါဘူးหนีเก้งจောက်တောင်ဒီလောက်အတင်ရတခန်းမှာမတွေ့ဘူးဘယ်လိုဖြစ်တာပါလဲဆီအေးပြောစောရလဲပြောရမှာပေါ့မိုးတွေတက်တဲမဲမဲရွာနေหนีเก้งအချိန်မှာ စီအေးဦးကောင်းညိုအစချီပြီးတော့ဖြစ်ချောင်းကုန်စင်ကိုပြပြခဲ့အချမ်း၄၄နှစ်နင်းစိတ်လေးကတကားဖွင့်ပြီးဝင်လာပြီးအပြင်မဆရာကြီးကိုတွေးကျင်တဲ့ဧည့်သည်ရောက်နေပါတဲ့အဲ့ဒါဝင်ကွွင့်ပြုမပြုသိနေလို့ပါဝင်ကွွင့်ပြုလိုက်ပါနင်းစိတ်လေးပြန်ထွက်သွားပြန်တော့မကြမိပါပန်ချာဘီတရားဝင်လာတယ်မိတ်ဆွေဘာအကူအညီပေးရမလဲကျွန်တော်ရှေးဟောင်းယုထုတ်လေးတခုပြချင်လို့ပါ သူရဲ့လက်ဆွဲအိတ်ထရကကြေးဝါတစ်မျိုးနဲ့ទូនထုတ်ထားတယ်။အယုတ်တခုထုတ်ပြီးစပွဲပေါ်မှာတင်လိုက်တယ်။ထိုးယုတ်ထုလေးကိုဥကောင်းញောလှမ်းကြည့်လိုက်တယ်။ထိုးယုတ်ထုလေးမှာအမျိုးသမီးတစ်ယောက်ရဲ့ဟန်ပန်မှုနှဲ့တဲ့တဒံရှိပြီးဥကောင်းမှာទရပုတစ်ခုစောင်းထားတယ်။ခနာကိုမှအချွန်အတက်တွေပါတဲ့ဆလွယ်လိုအရာကိုဆွထားတယ်။အောက်ပိုင်းမှာကလားလူမျိုးတွေဝတ်ဆင်ထားတဲ့ထိုးတီလိုခတောက်ကြိုက်ပုံတဒံကိုဝတ်ထားတယ်။ဒီယုတ်ထုကိုဘာလို့လာရောက်ပြလဲ။ဒီယုတ်ထုဟာ ကျွန်တော်တို့ကအမှတ်သားဖြစ်တဲ့မာယာမင်းသမီးရဲ့ရုပ်ထုပါ။ဘာခိုင်းဆိုတော့ပြောလို့မရပါဘူး။အဲ့ဒီကနေကကျုံနဲ့ဘာဆက်ဆက်လို့ပါတယ်။ဘာဆက်ဆက်တဲ့လေဆိုတော့ကျွန်တော်တို့တခင်ပါပစ္စည်းကမထမသူတစုကြောင့်ပောက်ဆုံးသွားပါတယ်။အဲ့ဒီပစ္စည်းကဆရာကြီးစီမရှိရဲ့လို့သိရပါတယ်။မှုံဝင်မှန်ခုံးလို့လည်းခေါ်တယ်။မရဏစကုမှန်ခုံးလို့လည်းခေါ်ပါတယ်။အဲ့ဒီပစ္စည်းကိုဘယ်တော့ပေးရဖေးရပြောင်းဝဲခြင်းပါတယ်။ရှောင်းပါ။ကျုံစီမှာဘာပစ္စည်းမှမရှိဘူး။ စီထာနာရှေရော့ပီစီထိမ့်သိမ့်နေတဲ့ဌာန။အယောင်းဝဲလို့တဲ့ဌာနမဟုတ်ဘူး။ဆီအိုင်းလိန်ညာရေးစကာမပြောပါနဲ့။အဲ့ဒီပစ္စည်းအကျွန်တို့တို့အတွက်ထပ်ပို့ပြီးတော့တန်ဖို့ရှိရင်ပြန်မပေးလို့မဖြစ်ဘူး။ဒါဆိုမင်းကချိန်ချောက်တာလား။ချိန်ချောက်ခြင်းမဟုတ်ပါအမှန်တိုင်းပြောတာပါ။ဆီအိုင်းအဲ့ဒီပစ္စည်းကိုထုတ်ပေးပါ။ထူသူကဥကောက်ညွဲလေးပြင်ကိုတိုင်ဖက်ပြီးဥကောက်ညွဲလက်ကိုလိန်ချိုးပြီးဌာနနဲ့လဲပင်ကိုထောက်ပြီးဆီအိုင်းဒီမှာတွေ့လားမသေးခြင်းအဲ့ဒီပစ္စည်းထုတ်ပေးပါ။လူရုံမှာ ငါဟာတာဝန်တရက်ကိုထမ်းဆောင်နေသူမင်းပြောတဲ့ပစ္စည်းရှိလဲမပေးဘူးဒါဆိုရင်ထိုသူကအချိန်နှောင်းမှန်းသိတော့ဆရာကြီးရဲ့လျေမျိုးဒါနဲ့ထိုးမယ်ပြုဆရာကြီးရှောင်းလိုက်လျာဟန့်ချက်လွေသွားပြီလေပေးမှမထိုးမီရှင်အုပ်ကိုပဲရှက်ထိပ်သွားတာဆရာကြီးကလူဆိုးလူဆိုးလို့အော်ခေါ်တော့မင်းစိတ်အပောင်းရိုးအမှုတန်းတွေကဆရာကြီးအခန်းကိုအပြေးဝင်လာလေရာထိုသူကပြတင်းပေါက်ကခုန်ချပြီးတော့ပြေးသွားလေတဲ့ဒါဆိုမာယာမင်းသမီးဆိုရင်ရုတ်ထွက်လေဟာလူဆိုးနဲ့အတူပါလာကြံခဲ့လားဆရာကြီး ပေးရမလဲအိုင်ပေဦးမြင့်တွင်ကျုပ်ကလည်းအယုဒ္ဓုကိုပြခရတာမှုံဝင်မကုန်းရဲ့တိတ်လွန်စာဖြစ်မဲဆိုရင်တေးချကန်ကြီးတို့လိုလိုနဲ့ကျုပ်ဘက်မှာထားလိုက်တာလူစော့နဲ့ကျုပ်ရဲ့အခင်းနဲ့မှာမှုံဝင်မကုန်းရှိရစွာအတက်သိပေါ်ရတယ်။တရားကြီးကတောင်းရောအလွန်ကြဲတဲ့သူပဲ။ဟုတ်တယ်အိုင်ပေရဲ့ကျုပ်ကလည်းကို့တော်ရောအတက်내လဲပြီ။ဆောက်ရှောက်တဲ့သူဖြစ်လျော့လူစော့နဲ့ကျုပ်ကိုတက်ပြီးတော့ဒီပစ္စည်းယူမယ်ဆိုတာကြိုးသိနေဟာ။စီအိုင်စီမှာရုဒ္ဓုလျာကြမ်းနေတာပေါ့နော်။ဟုတ်ပါဗျာ။ အဲဆိုရင်ကျုပ်တို့တခုလက်ကတူဝက်လူဆိုတာမျိုးပေါ့အမ်ပီညောင်းမှာဆရာကြီးကပြုံးပြစွစွတဟားဟားရှိမော်ခဲ့ကြတယ်ထို့စဉ်ဆရာဝန်ရောက်လာပြီတော့အမ်ပီကဆရာကြီးဥက္ကညကိုခေါ်တော့မေးစွင်ခေါ်တော့လို့ရပါဗျဆရာကြီးကိုခေါ်ပြီအမ်ပီညောင်းမှာယောင်းလာခဲ့ကြတယ်ဆရာကြီးကတေကံမြောက်တတ်မပြောက်ပဲစေဟွာပြန်စင်လာတဲ့အတွက်ယုံသူယုံသားတွေမှာဝမ်းသာစွာကြိုဆိုခဲ့ကြတယ်ထို့နောက်ဆရာကြီးကတခြားသူတွေကို ရှုံကန်းနဲ့အဝိုင်းမခံမယ်။အိမ်ပိညောက်ကိုပဲရှုံကန်းနဲ့ခေါ်သွားပြီးသူ့ထိုင်တဲ့စပွဲကောင်အောက်ရှိအန်ဇိုးလူဆုပ်ဖွင့်ပြီးတော့ရုပ်ထုလေးကိုယူပေး။စပွဲပုံတင်လိုက်တယ်။ရုပ်ထုလေးကမတည့်ရတဲ့ပုံဖြစ်ပြီးတော့အောက်ချီမှာကနုတ်ပန်းတွေနဲ့အလှဆင်ထားတယ်။အိမ်ပိဦးသုံးဆင်ကဒီနေရာမှာကနုတ်ပန်းနဲ့စားရတဲ့ကူရောနှောနေသလိုပဲ။မမလည်းပြပါအောင်။ဒီတစ်ခါမှာတော့ဆရာကြီးဦးကောင်းညွတ်ကိုယ်တိုင်လုံစွာစိတ်ဝင်စားသွားပြီးတော့အဲ့လိုပြောလိုက်တယ်။ရောပါဆရာကြီး ဒီကနိုပနဲ့နေရာကိုတခြားကြီးပါအဲကနိုပနဲ့ရောနေရအခခန်းရိုင်းနေတူတယ်နေပါဦးဒီအခခန်းမျိုးပမာမြင်မှုပါလေဆရာရအတန်အကြောင်းစဉ်းစားပြည့်ရတာကြုတ်တီးပြခဏနေရဆရာရအဲ့လိုပြောပြည့်ရတာတော့တွဲရူရှာပြတံပီရိုးရူဖွင့်လိုက်တယ်ထုံးနောက်တူးစီမှာအနန်လာရမှော်ဝင်မှန်ကုံးလို့ထုတ်ရူပြောကဲ IP တော့ရင်ဒီမှာရေးထားတဲ့စာနဲ့ရုပ်ထုအစားတိုက်ကြည့်ပါ IP နိယောမှာမှော်ဝင်မှန်ကုံးလို့ယူပြီ ရုတ်ထွေးရှိစားတယ်နဲ့တိုက်ကြည့်ကြတယ်။သူတို့နှစ်ယောက်မှာစုံစမ်းစစ်ဆေး inquiry ဖြစ်တဲ့အလျောက်စေဝင်စားဖို့နဲ့ကြည့်လေ။ဟာဟုတ်လိုက်လေဆရာကြီးရဲ့။သူတို့သုံးယောက်မှာအစာဆွေးထုတ်ဖို့ဒိန်လွန်စားရတာကြောင့်တခုပဲကျေစုတင်ရမှလို့ဖြစ်ပြီးစကားလွတ်စွာပြောမကုန်အောင်ဖြစ်နေရတယ်။ဒီလိုနဲ့ညနေ4နာရီရောက်လာတယ်။ကဲဆရာကြီး4နာရီလေထိုးပြီ။ဒီပြစ်စီနှစ်ကောင်ကအကြောင်းတစ်ခုနဲ့ဆက်ဆက်လေတော့နှစ်ကူစလုံးကိုခမြောက်ဌာနမှာလွှဲချတော့တင်ထားပြီးတော့ဒီအမှုစုံစမ်းရင်ကောင်းမယ်။ အော်ရိုက်ဆရာကြီး IP နယောက်ဟာဆရာကြီးဆရာပြည်စင်းကုလောတေချာလက်ခံပြီးရနာပြန်ထွက်သွားလိုက်ရယ်တပြေးပြင်းညင့်အချိန်ကိုရောက်လာတယ်ဆရာကြီးဥကောင်းညိုဟာအိမ်ပေါ်တက်ပြတင်းပေါက်ကနေအိမ်ပဝင်းခြံကြည့်လိုက်လေရာမတင်ကားပွဲလူ၃ယောက်ဟာအိမ်ရှိမီးတိုင်အောက်မှာခေါုတ်တော့ခေါက်ပြန်ရှောက်နေရာနောက်တနည်းဆရာကြီးဥကောင်းညိုအိမ်ဟောဧည့်သည်တော်ယောက်ရောက်လာတယ်အိမ်ဆောင်ကောင်လေးကဆရာကြီးကိုတွေးကြည့်လို့ဧည့်သည်တော်ယောက်ရောက်လာပါတယ် CID က IP နယောက် ਨੇ လူစိမ့်တယောက်ပါ အပ္ပာဒကိုခေါ်လာခဲ့ပါအင်ဆောက်ကောင်လေးစင်းသွားရင်မကြမယ်မဧည့်သည်ရောခေါ်ပြီးတော့ပြန်လာခဲ့တယ် IP နယောက်ကတော့ IP ဥမြင်ထော်နဲ့ IP တောင်းဆိုင်ဖြစ်ပြီးကြံတယောက်မှာမျက်နှဆိုင်တယောက်ဖြစ်တာကြောင့်ဆရာကြီးကထိုးလူစင်းကိုမသိမှတ်တာကြီးလိုက်တယ်ဆရာကြီးဒီရဆရာကြီးကကြောက်ဆောင်ဝင်ဥတော်ခါပါအော်ကြောက်ဆောင်ဝင် ਈ လားလာပါထိုင်ပါဆရာကြီးဆရာကြီးဥကောက်ညော်ကဖိတ်မတကပြူလိုက်တယ် ဒီမဏက်ကကျွန်တော်တို့နှစ်ယောက်ကကြောက်ဆောင်လေဆရာကြီးစုသွားပြီးတော့မော်ဝင်မှန်ကုန်းရဲ့ရုပ်ထုတ်လေကိုသွားပြီးတော့ပြခဲ့တယ်။အဲ့ဒီနှစ်ခုမှာရေးထွင်းထားတဲ့စာရင်နှစ်ခုကအတော်လေးတူနေနေတယ်။အဲ့ဒီစာရဲ့အဓိပ္ပာယ်ကိုဖတ်ခိုင်းနေတာ။မော်ဝင်မှန်ကုန်းရဲ့ရုပ်ထုတ်မှာရေးထားတဲ့စာနဲ့ကတော့ရှင်ရောက်တက္ကသပ္ပတနာနဲ့ရေးထားတာ။ရုပ်ထုတ်မှာရေးထားတာကတော့မရဏရန်တရားပိုင်ရှင်တဲ့။မှန်ကုန်းမှာရေးထားတာကတော့မရဏရန်တရားလို့ရေးထားတယ်။မရဏရန်တရားပိုင်ရှင်နဲ့မရဏရန်တရားလို့ရှင်းထားတယ်။ဟုတ်လား။ ဟုတ်ပါရဲ့မရဏယန္တရာ ਨੇ ပတ်သက်နေတဲ့အရာတွေပဲမရဏယန္တရာကလွန်ခဲ့တဲ့နှစ်ပေါင်း၂000ကျော်ကရှိဘူးတယ်လို့ဗဇက်ရဇဝင်းမာတော့တော်တော်လေးထင်ရှားနေပူတယ်ဟိုးရှီရှီအခါလွန်ခဲ့နှစ်ပေါင်း၂000ကျော်လောက်ကအိန္ဒိယလူမျိုးတစုကအเจ้าတခုအเจ้าထော်ပြေးပုံဆောင်ရင်းနဲ့မြန်မာအိန္ဒိယနေဆက်ကိုရောက်ရှိလာခဲ့တာသူတို့ကမာယာမျိုးတော်ယူတည်ထောင်ခဲ့ကြတယ်သူတို့အုပ်စုတွေမှာဉာဏ်ပညာထမြက်ပြီးစက်ကောမှအတတ်ပညာတတ်တဲ့ဘရင်တွေ သမီးတော်လူလည်းရှိခဲ့ကြတယ်လို့အဆိုရှိ啊။တို့တို့စီမှာရွှေငွေအမြောက်အများရှိခဲ့တယ်။အဲ့ဒီရွှေငွေကြောက်တဲ့ပဒံများစားရဲ့ပစ္စည်းတွေကိုလုချင်းကြတယ်။မတမာလူတစုကတို့တို့စီမှာအဖို့အနကထိုက်တဲ့နယ်ပစ္စည်းပဲမှန်းသိခဲ့တယ်။တဆိုတော့အနီအနားရှိတဲ့တန်းပြားလူတွေကအဲ့ဒီပစ္စည်းတွေကိုလုချင်းလို့မကြခဏတိုက်ခိုက်ခဲ့တာ။ဓားနဲ့မင်းရရွှန်သွေးအလွယ်တိုက်ခိုက်မှဆိုလို့မျိုးဥတစ်မျိုးလုံးကြောက်တုံးကြောက်ခဲရင်းနဲ့မြို့ယို့အဖြစ်တီးဆောက်ထားတာ။အဲ့ဒီဘရင်ကြီးမှာချောမောတဲ့သမီးတော်တယောက်လည်းရှိတယ်။ အဲ့သမီးရော ਆ လဲ။ဘယင်လိုပဲစကောမပညာရှင်ဖြစ်တဲ့အတွက်သူတို့ညပူပေါ့ကြံစားပြီးမရဏရန်တရားယူတီထွင်ခဲ့တာ။အဲ့ဒီရန်တရားឯင်းကပြည့်ရင်မိတော့မိဆိုင်တွေဖြစ်ပေါ်လာပြီးလူပေါင်းထောင်ပေါင်းများစွာတည်ကြည်ပျက်စီးနိုင်တယ်လို့အစောဦးကတည်းကဖြက်စီးနိုင်နေတဲ့။ပြီးတော့အဲ့ဒီရန်တရားឯင်းကကောင်းကင်မှာလဲပြန်နိုင်တယ်။အဲ့ဒီအကြောင်းတိရတော့တခြားတိုင်းပြည် atur တွေကမာယာမျိုးတော်ယူမတိုက်ခိုက်ရတော့တနည်းရောမာယာမင်းသမီးလေးက ရှင်သူတံပြာမင်းသားလေးတပါနဲ့ချက်ကြိုက်ခဲ့တယ်။ထောင်မင်းရာမကြိနေဘူး။အဲ့ဒါကိုအเจ้าပြည့်ပြီးတော့မင်းသားလေးကိုတားပြိနဲ့တိုက်ပွဲအကြိမ်ကြိမ်ဖြစ်ခဲ့ကြတာ။နောက်ဆုံးမှာတော့တံပြိနဲ့ပြည်လုံးပျက်စီးပြီးတော့မျိုးပျက်ကြီးဖြစ်သွားခဲ့တယ်။အဲ့ဒီအကြောင်းတွေကစာအုပ်စာတွေ裡面မှာတိတိကျကျရေးထားတာမဟုတ်ဘူး။ပဇက်ရဇဝင်ဆိုတော့ရှေးလူကြီးတွေတဆင့်စကားတဆင့်နာဆိုတလုံးပြီးခဲ့ရတာ။ဒါနဲ့ဆရာကြီးဥကောက်ညိုအောင်ဘာလိုက်များတိထားပါသေးလဲ။ ကြောက်ကြဘူးလားပြောရရင်ခုနဆရာကြီးပြောသွားတာ ਨੇ အတူတူပဲလူတိထင်ရှားတဲ့အရာတော့မရဏယန္တရာပဲပေါ့ကြိုးတို့တည်နေတာအဲ့ဒီမြို့ပြချင်နေမရဏယန္တရာအရာတကယ်ရှိမှရှိသိတည်နေတာလေဟုတ်တယ်ဗျအဲ့ဒီပြည့်စုံနေတဲ့မရဏယန္တရာဘယ်လိုဆက်ဆက်မှုရှိရယ်ဆိုတာသိပြီးဆုံးဆန်းတဲ့အရာပဲအိမ်ပီဥမြင်တော့ဆရာကြီးဥကောင်ကျော်ဆရာကြီးတာတဲ့အထူးကြတာပါရှိတယ်လေ သောကာလာဂရာယူနီဘာစီတီမှာပညာသင်တော့อ่ะအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့သူများပြောတဲ့ကြားခဲ့ရတယ်။တောလိုက်နေတဲ့မုပ်စုတစ်ဖွဲ့ကမျိုးစိလဲလမ်းมาပြီးရွာတရွာကိုရောက်သွားတယ်။အဲ့ဒီဘသားတွေကသူတို့မာယာမြို့ပြရေကိုဖန်ខွန်ွားတာစစ်စေးပြီးတော့တောင်ပေါ်ရစ်ပူစော်ဘုခေါ်သွားတာ။တောင်ပေါ်မှာအမျိုးသမီးရုပ်ထုနဲ့မရဏရန်တရားကိုမိပူစော်တာတွေ့ခဲ့ရတယ်။နောက်တော့အဲ့ဒီကနေထွက်ပြေးခဲ့လို့ပြောတဲ့ကြားခဲ့ဟာ။အမှုမန်ပေါပောက်ဘုအတွက်ကမရဏရန်တရားရှိမရှိသိဖို့လဲပါတယ်နော်။ သူတို့တွေကလျှွေးစင်ရွေးပြီးတော့အဲ့ဒီတော့ပေါ့မရှင်အဖွဲတစ်ဖွဲဖွဲ့တင်တယ်။မှတ်မာရစီအေးဒီကိစ္စအထက်အရာကြီးစီကိုတင်ပြပြီးတော့ဆက်လက်ဆောင်ရပါမယ်။ဒီနေ့တော့မြမခေတ္တတင်စားရီမှာလူ9ယောက်တည်ဆုံမှုနဲ့ပတ်သက်ပြီးတော့အပူတပြင်းဆုံဆမ်းနေခြင်း။တင်စားမှာပါရနေရစားပြီးတော့ဆရာကြီးဥကောင့်ညမှာအိတ်ကောင်းချင်းအိတ်ခဲရရတယ်။လေးရမြောက်နေ့မှာဆရာကြီးဥကောင့်ညနဲ့ကြောက်ဆောင်ဝင်ဥတော်ကားတို့က IP 9ယောက်နဲ့ထပ်မံတွေ့ဆုံခဲ့ရ아요။ ရိုးဆွေးနွေးအကြောင်းအရမှာမာယာမျိုးတော်အောင်လည်းပတ်သက်တဲ့သတင်းစာဖြတ်ပိုင်းလေးပဲဖြစ်တယ်။ဥတော်ကသူ့ရဲ့လက်ဆွဲအစ်ထေအားထုတ်ပြပိုင်းလေးကိုထုတ်ယူပြီးဒီသတင်းစာဖြတ်ပိုင်းလေးကိုရှာနေရမင်းညမာတူလို့ခင်များတို့ပြကြင်တာနဲ့အခုလိုတွေ့ဖို့ချိန်လိုက်တာအိန္ဒိယနိုင်ငံထုတ်ဝေတဲ့သတင်းစာဖြတ်ပိုင်းလေးကိုပြလိုက်ရဥကောက်ညော်ကဒီသတင်းစာအိန္ဒိယနိုင်ငံထုတ်ဝေတဲ့မော်နင်းစတာသတင်းစာပဲ။ဘာအကြောင်းတွေပါလို့လဲ လုံငရဲစနေလောက်ကထွက်ွေတဲ့တင်စားအဲ့ဒီတင်စားထွက်တော့ကကျိုးဝါဘာယာနေတိသက်ကတူမှာမဟာရန်ကိုတက်နေတဲ့အချိန်ပါတဲ့အကြောင်းကတော့မာယာမျိုးတော်ဟာမြုံလျမ့်မဲ့ရောက်သွားတဲ့မုံဆိုးစန်ဂျေးရဲ့အကြောင်းပဲဒီတင်စားမှာအိန္ဒိယဘာသာနဲ့ရေးထားတာခမရလည်းကာလာကရာယူနီဘာစီတီမှာတက်ခဲ့သူဆိုတော့ဒီဘာသာဖတ်နိုင်ပေထင်ပါတယ်ဒီတင်ဖတ်စင်တယ်နဲ့အတော်ပဲရှေငတ်တော်ရေရွနေကြတယ်လို့ဆိုတယ်လို့ ဦးကောင်းညိုကတတီဖြားဝေစာပြောလိုက်ပြီးတော့တတင်းမှပါတဲ့အကြောင်းတွေကိုဖတ်ရှုပေးရတာဘာသာပြန်ပြခဲ့တယ်။အိန္ဒိယနိုင်ငံမြောက်ပိုင်းတောတောင်ရဲ့အနေကထူးဆန်းတဲ့လူမျိုးနဲ့တဆူနဲ့တွဲဆောင်ခဲ့တဲ့မော်ဆိုယင်အဲလိုစလုံးမဲ့ွေနေရေးထားတဲ့ခေါင်းကြီးပောက်အရင်ဖတ်ပြီးတော့ဘာသာပြန်လိုက်တယ်။အိန္ဒိယနိုင်ငံမြောက်ပိုင်းရှိတောင်ပိုင်းကကမြန်မာနိုင်ငံနဲ့နည်းနည်းမိတ်ချင်းနှီးကပ်လျက်ရှိရဲ့ထူထောင်တဲ့တခြားမှာမော်ဆိုယီစန့်ကျင်တဲ့တပဲမြောက်တို့က ရှာဖိုင်ခါသူ့တွေ့ကိုရှောက်ွေဖန့်စီခဲ့ကြတယ်။တနည်းနှိမ့်မောင်တိုင်းတိုက်တော့ပြေးမိပြရာပြေးလေရာလမ်းမှာပဲမြေပြတ်တနေအောင်ရောက်သွားတယ်။ဆက်သွားလေရာမြစ်ကြီးတကူးစီကိုရောက်သွားခဲ့ကြတယ်။မြစ်ကြီးရဲ့တစ်ဖက်မှာကြောက်နေရပြီးရှိတယ်။ကြောက်တောင်ရင်ကားစီတာတော့ဆက်မသွားနိုင်။တလုံတွေကိုဖောက်ဖွဲ့ပြီးမြေယိုအတိုင်းစုံဆင်းလာခဲ့ကြတယ်။မြေယိုတျှောက်ရှိကြောက်တောင်ရတဲ့နေရာမှာရှူပေါက်ကြီးရှိရာလမ်းမိတွေ့ရဲ့ ရှိုးပေါ့ကြီးရဲ့ဟော်ရေးစည်းကြောက်တိုင်းမျောပါသွားခဲ့အတန်ကြာမှရှိုးပေါ့ကြီးရဲ့အပြင်ဘက်ကိုရောက်ရှိသွားတယ်။အပြင်ဘက်မြေကျောင်းနဲ့မလန့်မကန်းပါရွာလေးတွေကိုတွေ့ခဲ့ရတယ်။ရွာတွေကိုဖြတ်ကျော်ပြီးရင်တော့မြေကျောင်းအစုံမှာရွာတွေအောင်ရောက်ရှိခဲ့။ထို့ရွာအယောက်မှာရွာသားတွေဖမ်းဆီးရအောင်ခံခဲ့ရတယ်။သူတို့ကိုဖမ်းဆီးတော့ရွာရဲ့အဝင်ပေါက်မှာမာယာမျိုးဟဟူရှိတာထိုင်ဆိုင်းပုတ်ကြီးကိုတွေ့မြင်ခဲ့တယ်။သူတို့ဆစ်မေးပြီးရှစ်ပူစော်ပူတောင်းထိတ်ကိုခေါ်ဝါးတယ်။တောင်းထိတ်က မြွေတမီရုတ်ထုတ်တွေးခဲ့ကြရတယ်။ထိုနေ့ညကမရဏရတရာလို့စာရန်ရေးထားတဲ့အမြောက်ပုံတဲ့ရန်တရာရောတောင်ပေါ်ယူဆောင်လာပြီးဆင်မြွေထိုညပူဆောခဲ့ကြရတယ်။ထိုလူတွေမှာပွဲလဲတဲ့ပင်ကျပါပဲ။အရက်သေးစာမူရခဲ့ကြရတယ်။ထိုစဉ်သူတို့တုံရောက်နဲ့တယောက်မှကန်အားလျောစွာချီနောက်ထားတဲ့ချိုမှာကျော့နေကြလွမြောက်သွားပြီးစံနယောက်ကိုချိုးပြေးခဲ့တယ်။ထိုနောက်သူတို့တုံရောက်တာထွက်ပြေးခဲ့ရာတောင်းဥတစ်ခုရဲ့ထောက်ကပန်းတစ်ခုရောက်တော့လှန်ကောက်တစ်ခုတွေ့ရကြမှန်းစာပြီးဝင်လေရာ မကြမယ်နှင်းမုန်တိုင်းကြရတောင်းကြီးစီကိုပြန်လဲရောက်လာတယ်လို့ဆိုတယ်။သူတို့ရဲ့ပြောစုချက်မှာအမှန်တကယ်ဟုတ်မှန်ခြင်းရှိမရှိသေဖို့အတွက်တောင်းဝင်ရှိသူအဖွဲ့အားစစ်ဆေးခဲ့ကြတယ်။မုန်ဆိုးကြီးနဲ့တဲ့ပဲနေရာမှာမာယာမျိုးဟဟူရေးထားတဲ့စာအုပ်ကြီးကိုအမှန်တကယ်တွေ့ရကြတဏီတညွတ်တွေထွက်ဆိုခဲ့ကြ။ဒါအပြင်တောင်ထိပ်မှာမင်းသမီးအဝတ်အစားဝတ်ထားတဲ့ရုပ်ထုတွေ့ရတယ်တဲ့။ထို့နောက်မရဏယန်တရာလို့စာရင်းရေးထားတဲ့ယန်တရာကိုတောင်းပေါ်ယူဆောင်လာပြီး စင်မီထူညီတာတော့မြင်ရကြဖြီးကြခဲ့။သိုမုံစို့အဖွဲရောမာယာမျိုးတော်အောင်ကြကြာဘူးဖတ်ဘူးချင်းရှိမရှိမေးလေ။သူတို့ကတကားမှဖတ်ဘူးချင်းကြာဘူးချင်းမရှိဘူးလို့ဖြီးကြခဲ့။ဒါကြောင့်တမိုင်းပညာရှင်တွေနဲ့သူတေတီအဖွဲကိုပိုးပေါင်းတည်ထောင်ထားတဲ့ရှင်ဟောင်းတမိုင်းဝယ်ပစ္စည်းလျှောက်ဖွေးမင်းရှင်အဖွဲအားသိုမုံစို့အဖွဲတွေ့ရှိခဲ့တဲ့အချက်မှာမာယာမျိုးဟောင်းနဲ့မရဏယန္တရာပါဝင်နေတဲ့အတွက်တန်တော်ဖြစ်ကြောင်းပြောကြခဲ့တယ်။ထို့နောက်မုံစိုးတွေတွေ့ရှိခဲ့ မင်းသမီးရုပ်ထုမှာမာယာမင်းသမီးဖြစ်နေကြဝေးပန်ပြောဆိုကြတယ်။ထိုးနียวသွားဖို့အတွက်မုဆိုးကြီးအုတ်ဆူကိုလမ်းပြဖို့စီစဉ်နေကြတဲ့။ထိုးတဲ့င်းစာဖြစ်ပိုင်းမှာပါရှိတဲ့ဆာရီကိုဖတ်ရှုပြီးတော့ပတာပြောင်းပေးလိုက်ရအလုံးမှာအံ့အားသင့်သွားကြကြတယ်။ထိုးနောက်ဥကောင်းကျွန်းတို့အဖွဲအားရှေးဟောင်းရတယားရှိမရှိရှာဖွေဖို့အတွက်နှီးနှိုင်းတိုင်ပင်ကြကြတယ်။ထိုးနောက်သက်ဆိုင်ရာအထက်ဌာနအသေးသေးကိုတင်ပြပေးရတဲ့လားတလားခန့်အကြံမှာထိုး മിഷ င်အဖွဲ၏အကောင့်တွေပေါ်လာခဲ့တယ်။ ဒီနေ့မှာတင်ဆက်ပေးသွားရတဲ့မောရနာရန်တရာရဲ့ပထမပိုင်းလေးကိုနားဆင်ပေးကြရတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညလေးဖြစ်ပါစေရှင်